လုံးမဲမင်္ဂလာပါဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာကတော့ဉာဏ်ပညာထက်မြတ်မှုကြောင့်အပြိုတော်ဘွားမှမိဖုရားဘွားကိုရောက်ရှိခဲ့သူလှိုင်ကျုံးမိဖုရားကြီးအကြောင်းပဲဖြစ်ပါတယ်။ဉာဏ်ပညာထက်မြတ်မှုကြောင့်အပြိုတော်ဘွားမှမိဖုရားဘွားကိုရောက်ရှိခဲ့သူလှိုင်ကျုံးမိဖုရားကြီး။ကုန်းမမင်းဆက်ရဲ့မြောင်များလာတဲ့မိဖုရားတွေထဲမှာဆိုရင်ဉာဏ်ပညာထက်မြတ်မှုကြောင့်အပြိုတော်ဘွားမှမိဖုရားဘွားကိုရောက်ရှိခဲ့သူတူရှိပါတယ်။အရာကတော့ပစ္စမသင်္ကယနာတဲ့ဘဝရှင်မင်းတို့မင်းကြီးရဲ့မိဖုရားပေါင်းများစွာထဲမှာတပားဖြစ်သူလှိုင်ကျုံးမိဖုရားကြီးပဲဖြစ်ပါတယ်။မိဖုရားကြီးဟာဉာဏ်ပညာအဖြစ်ထမြက်သူဖြစ်ပေမဲ့လည်းဂုံးမမင်းဆက်ရဲ့တချို့သောမိဖုရားတွေလိုမျိုးမြမရာဇဝင်သမိုင်းမှာအကျယ်တဝင့်ဖော်ပြထားခြင်းမခံရတာကြောင့်ဒီတစ်ခါလှိုင်ကျုံးမိဖုရားကြီးရဲ့အကြောင်းကိုအမှတ်တရအနေနဲ့လက်လန်းမိသလောက်တင်ဆက်ဖော်ပြပေးလိုက်ပါတယ်။လှိုင်ကျုံးမိဖုရားကြီးကိုခမဲတော်ဦးရွှေကျူနဲ့မဲတော်ဒေါ်မဲရွှေတို့မှမြမတက္ကရ1169ခုနှစ်မှာဖွားမြင်ခဲ့တာဖြစ်ပြီးဦးရွှေကျူဟာဆိုရင်တာယာဝတီမင်းလက်ထက်တော်တုန်းကတန်တော်စစ်အမှုတော်ကိုထမ်းရွက်ခဲ့တဲ့တာမန်မင်းမှုတန်တူပဲဖြစ်ပါတယ်။ငယ်နေမြေမဲရွှေဝါလို့အမည်တင်တဲ့မိဖုရားကြီးဟာငယ်စဉ်အရွယ်ကတည်းကစပေပညာကိုသင်ကြားတမြောက်သူဖြစ်တာကြောင့်အရွယ်ရောက်လာချိန်မှာတော့တာယာဝတီမင်းရဲ့သမီးတော်ဖြစ်သူတပင်နိုင်မင်းသမီးစုဖျားကြီးထက်မှအပြိုတော်ဖြစ်အခစာဝင်ရောက်ခွင့်ရခဲ့ပါတယ်။တပင်နိုင်မင်းသမီးဆိုတာကတော့ရုပ်ရည်အရမ်းမောင်းပညာစိတ်နေစိတ်ထားမျိုးရိုးတို့မှပြိုင်ဘက်ကင်းပြီးနောက်တက်မဲ့ဘရင်အတွက်တည်တန့်ရထားတဲ့မိဖုရားကောင်လောင်းဖြစ်ပါတယ်။ဒါကြောင့်မဲရွှေဝလီဟာနန်းတွင်းကိုအပြိုတော်ဖြစ်စတင်ဝင်ရောက်စဉ်အချိန်ကတည်းကနောက်တစ်ချိန်မှမင်းတို့မင်းကြီးရဲ့မိဖုရားကောင်ဖြစ်လာမဲ့စัจจဒေဝီမိဖုရားကြီးရဲ့အပါတော်မှာခစားခဲ့ရသူဆိုရင်လည်းမမှားပါဘူး။မဲရွှေဝါရဲ့ဖခင်ဟာတန်တော်စစ်မင်းဖြစ်တဲ့အလျောက်တန်တော်စစ်အင်္ဂါ၅ပါးထဲမှာတပါးဖြစ်တဲ့ဉာဏ်ပညာပိုင်းမှာထမြက်မှုရှိသူဖြစ်ပါတယ်။ဒီတစ်ခါမှာတော့သမီးဖြစ်တဲ့မဲရွှေဝါဟာလည်းဖခင်ဖြစ်သူရဲ့ဉာဏ်ပညာရည်ချင်းကိုလက်ဆင့်ကမ်းသက်ယူနိုင်ခဲ့တာကြောင့်အပြိုတော်မဲရွှေဝါရဲ့ဉာဏ်ရည်ထမြက်မှုဂုဏ်သတင်းဟာနန်းတော်တခွင်ပြန့်လွင့်နေခဲ့ပါတယ်။အထီးလိုပြန့်လွင့်မှုသတင်းဟာနန်းတော်တွင်မှယောက်ျားသားတွေကြားမှာလည်းတစထက်တစအပြောများလာတာကြောင့်မင်းတို့မိသားရဲ့ရွှေနှတော်စီကိုလည်းရောက်ရှိသွားခဲ့ပါတယ်။ဒီလိုသတင်းကိုကြားတဲ့အခါမှာတော့မင်းတို့မိသားဟာတပင်တိုင်နန်းဆောင်ရဲ့အပြိုတော်ဖြစ်သူမဲရွှေဝါကိုရှေ့တော်မောင်စီလာရောက်ခါစားဖို့မိတ်ချပြီးကိုလုတော်အဖြစ်သိမ့်မိုက်ခဲ့ပါတော့တယ်။ဉာဏ်ပညာထက်တဲ့အပြင်ဘုန်းကံကြီးမားတဲ့မဲရွှေဝါရဲ့ဘဝဟာကိုလုတော်ဖြစ်နေတဲ့အဆုံးသက်ခဲ့ခြင်းမရှိပါဘူး။နောင်တော်ပကံမင်းကိုထီးနှံမှဖြုတ်ချကရှေ့ပရင်ဖြစ်ထီးနှံဆက်ခံခဲ့တဲ့မင်းတို့မင်းနန်းတပင်နှစ်နှစ်ကြာမြမတက္ကရ1216ခုနှစ်မှာကျင်းပခဲ့တဲ့ဥက္ကင်္တမင်္ဂလာခန်းနာမှာတော့ကိုလုတ်တော်မဲရွှေဘွားကိုတိရိသူစိတ်တာမဟေဘွဲ့မြေဖြင့်မဟေဘွဲ့ခံဒုတိယဆင်းရှိမိဖုရားကြီးတပါးဖြင့်မြောက်စာချီးမြှင့်ခဲ့ပါတော့တယ်။ဒါအပြင်လှိုင်ကျိုးရွာကိုလည်းအပိုင်စားပေးသနာခဲ့တာကြောင့်လှိုင်ကျိုးမိဖုရားကြီးဟုအမည်တွင်ခဲ့ပြီးရာဇဝင်မှာတော့ဉာဏ်ပညာထက်မြက်မှုကြောင့်တာမန်မင်းမှုတန်းရဲ့သမီးငယ်ဘွားကနေအပြိုတော်ဖြစ်ခစားခွင့်ရရှိခဲ့သူအရိကနေမိဖုရားဖြစ်ရောက်ရှိခဲ့သူလှိုင်ကျိုးမိဖုရားကြီးဖြစ်အမည်တွင်ခဲ့တာပေါ့။မဲရွှေဝါဟာမင်းတို့မင်းကြီးရဲ့ချင်းမြေမြောက်စားမှုတွေကြောင့်မိဖုရားရာကိုရရှိခဲ့ပေမဲ့လည်းသူမရဲ့လက်ဦးအစကျေးဇူးရှင်ဖြစ်တဲ့တပင်နိုင်မင်းသမီးစုဖုရားကြီးသို့မဟုတ်မိဖုရားကောင်ကြီးစัจ जा ဒေဝီကတော့မင်းလျော့ကြီးအလျင်မရှိခဲ့ပါဘူး။ဒါကြောင့်လည်းမိဖုရားဘွားကိုရောက်ရှိပြီးတဲ့အချိန်အောင်မိဖုရားကောင်ကြီးစัจ जा ဒေဝီအပါမှာအမြဲမပြတ်ခစားပြုစုနေထိုင်ခဲ့ပြီးမိဖုရားကောင်ကြီးကံတော်ကုံမဲ့ဝေဒနာဆွဲကပ်နေတာကိုလည်းမင်းတို့မင်းကြီးထက်ပင်ဦးစွာအရင်သိရှိခဲ့သူဖြစ်ပါတယ်။ဒီအခါမှာတော့တောင်နန်းတော်မှာဝါရှောင်းနေတဲ့လင်းတော်မောင်ဘဝရှင်မင်းနှုံးဘရင်ကိုရှောက်ထားအသိပေးခဲ့ပြီးဒီလိုအသိပေးခဲ့တဲ့အတွက်လည်းအရှင်သခင်ရဲ့အပေါ်မှာထားရှိတဲ့သူမရဲ့သစ္စာတရားကအသိမဲ့ပြုစရာဖြစ်ကြံရှိခဲ့ပါတယ်။မင်းနှုံးမင်းဘရင်နဲ့လှိုင်ကျုံးမိဖုရားတို့မှာသားတော်တစ်ပါးနဲ့သမီးတော်နှစ်ပါးထွန်းကားခဲ့ပေမဲ့လည်းသားတော်ကငယ်စဉ်အရွယ်ကတည်းကကွယ်လွန်သွားခဲ့တာကြောင့်သမီးတော်နှစ်ပါးသာအဖက်တင်ကျင့်ရတယ်လို့ဆိုနိုင်ပါတယ်။အဲ့ဒီသမီးတော်နှစ်ပါးတဲ့ကသမီးတော်ကြီးဖြစ်သူတောင်တွင်းချောင်းထိတ်ခေါင်တင်ကတော့ညာစွာသောဘရင်သမီးတော်တွေကြားမှာရုပ်ရည်ချောမောလှပသူအဖြစ်အထင်ရှားခဲ့ပြီးသမီးတော်ငယ်ဟင်ကမောထိတ်ခေါင်တင်ကတော့မဲတော်လှိုင်ကျုံးမိဖုရားကြီးနဲ့အတူဉာဏ်ပညာပိုင်းမှာထူးချွန်ထမြက်သူဖြစ်တယ်လို့သိရပါတယ်။လှိုင်ကျုံးမိဖုရားကြီးဟာမိဖုရားကောင်ကြီးစัจ जा ဒေဝီရဲ့အပြိုတော်ဘွားမှမိဖုရားဖြစ်ကိုတက်လှမ်းလာခဲ့ပေမဲ့လည်းမဲတော်ဆင်ဖြူမရှင်မိဖုရားကြီးနဲ့သမီးတော်စုဖုရားလက်တို့တကိုးအနာထက်နေတဲ့သေဘောဘရင်လက်ထက်မှာတော့လှိုင်ကျုံးမိဖုရားကြီးတို့သားမိ၃ယောက်မှနန်းတော်တွင်အချိန်မပြတ်နေထိုင်ခဲ့ကြပါတယ်။သမီးတော်ငယ်ဟင်ကမောထိတ်ကောင်တင်ဆိုရင်လေသူမရဲ့ဉာဏ်ရည်ထက်မြတ်မှုတွေကြောင့်မျက်နှာပွင့်လန်းခဲ့တယ်လို့ဆိုပါတယ်။တိဘောမင်းလက်ထက်ကာလတုန်းကဟင်ကမောထိတ်ကောင်တင်ရဲ့မျက်နှာပွင့်လန်းမှုနဲ့ပတ်သက်လို့ဖော်ပြချက်အရတော့
Parking Pieto, Meno Mintiazi, Junjan Yete Jolango, the Jure Kanama, Lubang Yedra, Lizet or Tanya Yare Warrior Jigo, Hingamo Mindamiga, Tainta Mindami, Matia Mindami, Shinga Mindamironetu, Lipa Gunjagello, Tia Pare. Tapien, Tibon Mine, Mipia County, Supia Leto, Shaza Piteka, Pete can use in Ongale, Tainta Mindaminetu, Wimong Kainswebi, Mingalaska, Nakon Sokaya Puba de. Tibomene, Namado, Supialato, Paro movie, Tina Piaton Timaro, but what a shallow agents or Piatangre, like Tommy Piazzi Hale, the middle of Napaya Lego Swepi, Agoya Mezone, Nano Gani Tokala Gaya Balidore, Nando Ma Tokala Gabi, a Sahu Pine Timaro, like Tommy Piazzia, Eno Yatamata did the middle of Napanetu, Mandalemio, same way Yamani Tangabi, now by Ma, La Yuji Yasigo, Pianchu get up your body. Mipiazido Tami Tonyagoro, English Soyaga, Tatia Saint Pinsin Sari Pieta Mappi, Lazin, Rubing Azene, Enaka Tonze Top and Bigabare, Dilone Beshimbi Mina Saye, Tina Alma, Bwago Egens on a Pieta Lagade Mipiazia, Mamma Pizzi Dujum Bago Yashi B. Chamaro, Duya Janshide Bago, English Pinsin Zapineta, Pietan Consong Gayapi, La Yuji Yamabe, Gano Gonke Barore. Break that zero to a Pahutu Dayasia Gone, a Tassi Wins Away, a Jari go to a chat in Sabi Mapiro, tomorrow at YouTube channel, subscribe lobby, call on Lego Naked Biba Uno.